အခုကျွန်တော်ပြောချင်တာဘာလဲဆိုတော့ခေါင်းဆောင်မှုနဲ့ပတ်သက်ပြီးတော့ပြောချင်တယ်တိုင်းပြည်တစ်ပြည်ကိုအုပ်ချုပ်တဲ့ခါမှာအဓိကအကျဆုံးကဘာလဲဆိုတော့စိတ်နေစိတ်ထားသဘောထားအတွေးခေါ်အဲ့ဒါသိရကြည့်တယ်အခုဖြစ်နေတဲ့ပြဿနာတွေအားလုံးကဒီမင်းအွန်လိုင်းနဲ့သူ့လူတစုရဲ့ဒီစီအုပ်စုစုရဲ့လှုပ်လှုပ်တဲ့ပုံစံတွေကတော့တိုင်းပြည်ခေါင်းဆောင်လူစိုးတစ်ခိုးလူမိုက်နောက်ပြီးတော့ဩဇာသတ်မဲ့ဖြတ်မဲ့နော်တိုင်းလူပြည်သားတွေကိုလည်းဟိုသူတို့လှုပ်ချင်လို့လှုပ်မယ်တတ်ချင်လို့တတ်မယ်အဲလိုသဘောမျိုးစောင်းတယ်ဒါကြောင့်မို့မဖြစ်တဲ့ဟာတွေကအခုဖြစ်နေတာအဲအကြောင်းလို့သူတို့အချိန်နဲ့ကုန်လာပါပြီအမှန်တကယ်ကဒီနေ့ရှိရှိပြောအောင်ဆိုကြည့်ဗမာနိုင်းဇေးရှင်းဆိုတဲ့ဒီအတွေးခေါ်အယူဝါဒတွေကကုန်ဆုံးပြီဒီတိုင်းပြည်ကတိုင်းရင်းသားတွေအားလုံးပိုင်တဲ့တိုင်းပြည်ဖြစ်တယ်ဒီတောင်စုတိုင်းရင်းသားများအားလုံးနော်တိုင်းရင်းသားဆိုတော့ဗမာလည်းပါတာကိုပြောတာနော်အားလုံးပိုင်ဆိုင်တဲ့အရာဖြစ်တယ်လူတဦးတယောက်ပိုင်ဆိုင်တဲ့အရာမဟုတ်ဘူးအဲဘုသားရွှေရလည်းကျွန်တော်လည်းနားမလည်ဘူးဘလို့လို့ပြီးတော့အဲ့ဒီကောင်တကောင်ကိုသွားပြီးတော့ပိုင်စားပေးလိုက်လဲကိုလည်းနားမလည်ဘူးလှုပ်တဲ့အားလုံးကသူလှုပ်ရှင်လို့လှုပ်သူတတ်ရှင်လို့တတ်သူဖြည့်စည်ရှင်လို့ဖြည့်စည်နော်တိုင်းပြည်တပြည်ကိုလူတယောက်ပိုင်ဆိုင်တယ်ဆိုတာကဒီခေတ်ဒီအခါတဲ့အတွေးခေါ်နဲ့ကလုံးဝမရတော့ဘူးတယောက်တည်းပိုင်လို့မရဘူးတယောက်တည်းလည်းမပိုင်ဘူးရှင်းရှင်းပြောရင်တော့နော်လှုပ်ရှင်လို့လည်းလှုပ်လို့မရဘူးကိုလည်းအောင်ငယ်သားတွေရောကိုစစ်သားတွေရောကိုစစ်ဘိုးတွေရောတပ်ဖို့တမှုတွေအားလုံးကိုလည်းတတ်မဲ့ဖြတ်မဲ့ဖြုတ်ထုတ်တာအဲ့လိုပုံစံမျိုးအထိဖြစ်လာတယ်ဆိုတာဒါတွေကအစိုးဒီစစ်အစိုးရရဲ့ structure တစ်ခုလုံးကမှားယွင်းနေတာကိုပေါ်လွင်စေတယ်အဲဒါကြောင့်ကဘာလုံးကလည်းလက်မခံဘူးအခုဖြစ်နေတဲ့ကိစ္စတွေကဘာလဲဆိုလို့ရှိရင်လူအကျင့်စာရေးတာကြောင့်တချို့တွေကတော့ပြောတာပဲအာဒီ theory ကြောင့်ဒါမျိုးတွေအမေမီဒီယာထဲမှာပြောနေကြတာအမှန်တကယ်မဟုတ်ရှင်းရှင်းလေးပဲလို့ရှိရှိလေးလဲဆိုတော့အကျင့်စာရေးတာမကောင်းတဲ့ကောင်ကတက်ပြီးတော့တိုင်းပြီးတော့အုပ်ချုပ်မယ်ဆိုလို့ရှိရှင်လူစိုးတခိုးပုံစံနဲ့တခါတဲ့လူမိုက်ပုံစံနဲ့အဲ့လိုတက်ပြီးအုပ်ချုပ်မယ်ဆိုလို့ရှိရင်တော့ဘယ်သူမှလက်မခံနိုင်ဘူးတိုင်းသူပြည်သားတွေလည်းလက်မခံနိုင်ဘူးအခုမင်းအွန်လိုင်းလုပ်နေတဲ့ကိစ္စတွေအားလုံးကဒါတွေကြောင့်ကြီးသူပြည်သားတွေရောအကုန်လုံးကလက်မခံနိုင်ဘူးကျွန်တော်အစတည်းကပြောတယ်ဒီအနာစသိန်းတို့ကမလုံနဲ့လူတို့တော့မပြစ်နဲ့ပိုက်ကြီးစဲတို့ရန်ကုန်မှာရှိတဲ့လူတွေရောအကုန်လုံးကမလုံပါနဲ့ရှင်းဖြစ်မဲ့အရာတွေတော့မှမတိတတ်ဘူးမတွေးတတ်ဘူးဘာဖြစ်မဲ့ငါတားလို့ရင်ဘာဖြစ်မလဲဆိုတော့သူတော်မတွေးတတ်ပဲနဲ့လှုပ်ရှင်လို့လှုပ်တက်ရှင်လို့တက်ဖြတ်ရှင်လို့ဖြတ်နော်လူမိုက်စိတ်နဲ့ဟိုလှုပ်ရှင်လို့လှုပ်တာအဲ့ဒါကြောင့်မလို့ဒါမျိုးတွေကမဖြစ်တဲ့အရာတွေကတိုက်ပြီးမှဖြစ်လာတာတော်တော်လေးတော့ရင်နာစရာကောင်းတယ်အခုကလည်းကြည့်ပလားတခါလာပြန်ရင်လူငယ်တွေအားလုံးစစ်တဲ့ဝင်အားလုံးမိမပါမချမ်းစစ်တဲ့ဝင်စစ်တဲ့ဝင်ကဘာလို့ဝင်တာလဲသူကစောက်သုံးမချလို့နော်သူမဟုတ်တာရေလျှောက်လှုပ်ပြီးတော့တခါတဲ့တိုင်းပြည်ကစူပူလာရဲအကုန်လုံးကလူစုတွေလက်မခံဘူးလူတိုင်းကလက်မခံတဲ့အတွက်တော့တိုင်းသားတွေအစအနေရာတိုင်းမှာတောက်စီမကြမ်းဒီလိုတွေဖြစ်နေတာကိုထိလို့သိလို့မရတော့ဘူးအဲဒါကြောင့်မလို့သူ့ရဲ့အမားကိုဖုံးပြီးတဲ့အနေနဲ့သူ့ရဲ့မကောင်းတာတွေကိုတခါရဲ့ကိုကာဗာပေးဖို့တခါတဲ့လူတို့ကိုအသေးခံရတာဘာမှမဟုတ်လူတို့ကိုအသေးခံရတာဒီကလေးတွေကိုလူငယ်တွေကိုခေါ်ပြီးတော့သူ့အတွက်အသေးခံသူ့မိသားစုအတွက်သူ့ရဲ့ချမ်းသာမှုအတွက်ဒါဆိုလို့ချင်းသူ့ကလေးရောခေါ်ရင်သူ့ကလေးရောခေါ်ပြီးတော့စစ်ထဲဝင်ခိုင်းလေသူ့သားတွေသူ့ရဲ့သမီးတွေဘာတွေကိုခေါ်ပြီးတော့ဝင်ခိုင်းရောလားမဝင်ခိုင်းဘူးဘာမဟုတ်တဲ့ဒီကလေးတွေအားလုံးကသူ့အတွက်အသေးခံပေးရမယ်ဆိုတော့ဒါကမဟုတ်ဘူးဒါတကယ်ရာဇဝတ်ကောင်ဒါဥပဒေညာဥပဒေလာလုပ်နေတဲ့အကုန်လုံးကစစ်ထဲဝင်ရမယ်ပါလာပြောမနေနဲ့အကျင့်စာရေးတခေါင်းဆောင်တိုင်းပြည်ကိုအုပ်ချုပ်တဲ့ခေါင်းဆောင်တို့ချင်းဒီလိုမျိုးအတွေ့အခေါ်မျိုးကတခါမှမရှိဘူးတို့ထဲမှာကိုချင်းစားတဲ့စိတ်နော်တိုင်းပြည်ကိုချစ်တဲ့စိတ်လူတို့ကိုအေးချမ်းစေခြင်းနဲ့စိတ်လူတို့ကိုလှုပ်ကြွေးတဲ့စိတ်လူတို့ကိုအေးချမ်းသာရခြင်းနဲ့စိတ်အဲ့လိုမျိုးရှိရမှာအခုကဒီလိုစိတ်မှတခါမှမရှိဘူးဒီကောင်မှာနော်လှုပ်ချင်လို့လှုပ်တတ်ချင်လို့တတ်ဆုံးဖြတ်တဲ့အရာတိုင်းမှာအကုန်လုံးအမှားယွင်းနေပြီပဲအဲ့လိုဟာမျိုးကဘလို့လှုပ်ပြီးတော့ဟိုတိုင်းပြည်ခေါင်းဆောင်ဖြစ်လဲဆိုတာပြောလို့မရတော့တင်တဲ့ကောင်တွေလည်းပေါက်ကြရရှောက်တင်တယ်နော်လူတူတယောက်တည်းကိုတခါတည်းအာနာပေးပြီးတော့တခါတည်းကိုလှုပ်ချင်လို့လှုပ်သေးကိုယ့်မျိုးငါတိုက်တီတိုင်းပြီးတော့ပိုင်စားပစ်လိုက်ပြီးမင်းလှုပ်ချင်လို့လှုပ်အဲ့လိုပုံစံမျိုးနဲ့လှုပ်ခဲ့တာဟုတ်ကတန့်ရွှေရောလည်းအဲ့ဒါကြောင့်မလို့အားလုံးကတခါတည်းအုပ်ချုပ်မှုတွေကမှားယွင်းနေတာနော်အားလုံးကမှားယွင်းနေတဲ့အတွက်ကြောင့်ဒါမျိုးတွေဖြစ်လာတာသားတို့တပြည်လုံးကလည်းလက်မခံနိုင်ဘူးဘဒူးမှလည်းလက်မခံနိုင်ဘူးနော်တိုင်းသားတွေရောပြည်သူစစ်တွေရောအကုန်လုံးကဟိုလက်မခံနိုင်တော့ဘူးတော့ညီအောင်သုံးဘွဲ့အဲ့ကြောင့်မလို့အဲ့ညီအောင်သုံးဘွဲ့ကနည်းသေးတယ်နောက်ဆိုလို့ချင်းညီအောင်ခုနှစ်ဘွဲ့လာလိမ့်မယ်မာမိတ်ခုနှစ်ဘွဲ့လာလိမ့်မယ်
အဲအကြောင်းလို့ခမားတတိရထားပြီးတော့ခမားရဲ့လမ်းကသေလမ်းပဲရှိတော့တယ်မြန်ရှင်းတဲ့လမ်းတော့မရှိဘူးမင်းကမင်းပါဟိုမြန်မာတက်ပြီးတော့တခါဒစိတွေတက်ပြီးတော့ခုံးတော့မင်းဒစိကဘာတံပိုးမှမရှိတဲ့ဟာတွေဒီလိုတက်ထားတဲ့ဒစိတွေကဘာပွဲတွေညာပွဲတွေလှုပ်ထားတဲ့ဟာအယူဒစိတွေအဲအကြောင်းလို့ဘာဂုံသိခါမှမရှိဘူးအဲအကြောင်းလို့ရှက်ဖို့ကောင်းတဲ့ကိုကိုဘုယုံမှုကြီးခေါ်တာတို့ပါတို့နောက်ပြီးတော့အခုတက်တွဲမှာဖြစ်နေတဲ့ပြဿနာတွေကြည့်ပလားစစ်ဘိုးတွေကိုလည်းတခါတည်းဖမ်းကျင်လို့ဖမ်းတခါတည်းတိုက်မှုတွေရဲ့အဆတခါတည်းဟိုကဗိုလ်ချုပ်တရားဆအကုန်လုံးလွတ်ချင်လို့လုံးဘာမှမဟုတ်တဲ့3-4ယောက်ကလေးကနော်အနိုင်ကျင့်တယ်လို့ကြင်ညာခုစစ်တပ်ကမှဆိုတော့အခုဖြစ်နေတဲ့ကိစ္စကတိုင်းရင်းသားရင်းနဲ့ဖြစ်တာမဟုတ်တိုင်းပြည်နဲ့ဖြစ်နေတဲ့ပြဿနာနော်တိုင်းပြည်ကိုစော်ကားတဲ့ဒီလိုအောက်တန်းစားအကျင့်စာရေးတက်နဲ့တက်ပြီးအုပ်ချုပ်တယ်လို့ကြောင့်ဒါတွေကဖြစ်လာတယ်အဲမကြာခင်တော့အားလုံးကဟိုဆေးပြရမှာပဲဒါတွေကမင်းနဲ့အောင်ဆန်းစုကြည်နဲ့ဖြစ်တဲ့ကိစ္စကမင်းတို့အစိမ်းစားလေကွာတိုက်ပြီနဲ့ပါဆိုင်လဲကွာတဲ့ဒီကလေးနဲ့ပါဆိုင်လဲဒီလူလူတွေနဲ့ပါဆိုင်လဲမင်းတို့ဘာလို့မဲခိုးခိုးဘာခိုးခိုးမင်းတို့ဘာလို့ဟိုသာလှုပ်ချင်လို့လှုပ်ဒါတိုက်ပြီနဲ့လူလူနဲ့ပတ်သက်ဖို့မကောင်းဒါတွေကခင်ဗျားတို့လှုပ်ခဲ့တဲ့ကြောင့်ဒါတွေဖြစ်လာတာအဲ့တော့အားမရှိရှိဝေးဝေးတွေးနေတဲ့ဒီကနေ့ဖြစ်နေတဲ့တိုက်ပြီမှာဖြစ်နေတဲ့ကိစ္စကပြန်ပြောရမယ်ဆိုလို့ရှိလို့ရှိရင်အကျင့်စာရေးတာမကောင်းတဲ့ကောင်းဆောင်ရေးတက်အုပ်ချုပ်တဲ့အတွက်ကြောင့်တိုင်းပြည်ကဒီလိုဖြစ်တာ။တော့ဘာမှရှိရှိဝေးဝေး theory တွေဘာတွေညာတွေဟိုနိုင်ငံရေးသမားတွေဟိုဝေဘာပြောဆိုပါတိုင်းဘာမှကောင်းတော့မထည့်နေနဲ့။နောက်ပြီးတော့လည်းပြောလိုက်တာလည်းငြင်းညာရေးတဲ့။ငြင်းညာရေးဆိုလို့ရှိရင်တကယ်စိတ်ကောင်းစေတနာနဲ့လှုပ်လေ။ဘာငြင်းညာရေးလဲ။ငြင်းညာရေးဆိုတာစီးရေးမပါဘူးနိုင်ငံရေးမပါဘူး။နှလုံးသားရေးပဲပါတယ်။အခုကငြင်းညာရေးငြင်းညာရေးဆိုတော့မင်းလှုပ်ချင်လို့လှုပ်ပေါက်ခဲ့ရဟာတွေ။နော်တိုင်းသားတွေကဒီကနေ့လုံးဝဒါတွေကိုလက်မခံတော့ဘူးတိုင်းပြည်ပြည်သားတွေလည်းလက်မခံတော့ဘူး PDF ကလေးတွေလက်မခံတော့ဘူးအဲဒါကြောင့်မလို့ဒီနေ့တိုင်းပြည်ကစုပူတာနောက်ရှေ့လည်းငြိမ်းမှာမဟုတ်ဘူးနော်မင်းဘာလက်နဲ့ကြီးရလာလာမင်းရုရှားလက်နဲ့ခေါ်လာမယ်တရုတ်ကနေလက်နဲ့ယူလာမယ်မင်းဘာလက်နဲ့ပဲယူလာယူလာမင်းအွန်လိုင်းငါမင်းကိုရှင်းရှင်းပြောမယ်နော်ဒီလက်နဲ့တည်းကအလကားပဲနော်ဒီလက်နဲ့တည်းကလုံးဝမင်းမှနိုင်နိုင်မဲ့အရေးချင်းဆိုတာလုံးဝမရှိတော့ဘူးအကုန်သွားတာပဲမင်းကအဲ့ကြောင့်မလို့သူများစီကလက်နဲ့ယူလာပြီးတော့သူများနိုင်ငံကလက်နဲ့တွေယူလာပြီးတော့ကလာရောတရုတ်ရောရုရှားရောတောက်ပဲနိုင်ငံရှိမလဲအဲ့ဒါယူလာတဲ့လက်နဲ့တွေကတနေ့ကျရင်အဲ့တိုင်းပြည်တွေလည်းတရားစွဲခံပါပဲတရုတ်လည်းတရားစွဲခံမယ်ရုရှားလည်းတရားစွဲခံမယ်ကလာလည်းတရားစွဲခံမယ်ဒီကောင်တွေကလက်နဲ့တွေပေးပြီးတော့နော်မင်းတို့ပြည်တွင်းမှာရှိတဲ့လူတို့ကိုသတ်ခိုင်းနေတာဒါတွေကမဟုတ်မဟုတ်ဒါတွေကလုံးဝလက်ခံလို့မရတဲ့အရာမင်းကတိုင်းပြည်ကောင်းဆောင်ကဘာကောင်းဆောင်လဲကသူများနိုင်ငံကလက်နဲ့ယူလာပြီးတော့ကိုတိုင်းပြည်မှာရှိတဲ့ကိုတိုင်းသားတွေကိုလူတို့ကိုပြန်တက်တယ်ဆိုတာကမင်းဒီလိုဟာမျိုးတွေကဟုတ်မဟုတ်ရတာမင်းအရာမင်းလိုရုပ်ရတဲ့ကောင်ကကဘာမှမရှိဘူးကရှာလို့လည်းမတွေ့ဘူးနော်ဘယ်တိုင်းပြည်ကောင်းဆောင်မှလည်းဒီလိုမျိုးစိတ်ရင်းစိတ်ထားသဘောထားမရှိဘူးသူအေးစိတ်သူကမလုံနိုင်သူထွက်ပြေးတယ်အခုကမင်းအရာမထွက်ဘူးပေးပြီးကတ်နေတာပေးတေကပ်ပြီးတော့မင်းမိမမင်းကလေးမင်းမီးမင်းဟွာနဲ့ဒါပဲမစဉ်းစားနေတယ်မင်းဘေးနားမှာရှိနေတဲ့ဗိုလ်ချုပ်တွေဘာတွေစစ်တပ်ကိုတော့မင်းဘာမှမင်းအလေးမထားတော့ဘူးဆိုတော့မင်းလိုမိုက်တဲ့ကောင်မျိုးကွာချင်းချင်းပြောလို့ရှိရင်မင်းအသေးလားနဲ့နီးတယ်ပြီကွာအမေအောင်လိုက်ရှင်းပြောရင်အဲဒါကြောင့်မလို့မင်းနားလည်အောင်မှာဒါပဲအဲဒါကြောင့်မလို့ငါမျိုးရှင်းရှင်းပြောတယ်ဒါနာမင်းရဲ့နောက်ဆုံးရဲ့အချိန်ပဲအချိန်ကရောက်လာပြီဒါမှမဟုတ်အားလုံးကိုဘုရားသခင်ကောင်းကြီးပေးပါစေဗမာပြည်လူမြောက်ပါစေမကောင်းဆိုးဝါးလက်ထက်ကဗမာပြည်အေးချမ်းပါစေ PDF ကလေးတွေရောလူငယ်တွေတိုင်းရင်းသားတွေအားလုံးစီလုံးညီညွတ်နဲ့เนาะ unite and roll ဆိုတာကိုဆရာခဏခဏပြောတယ်ဒီကောင်းနေဘလို့ပဲဖြက်ဖြက်လို့မဖြက်ဘူးသူက unite and roll ဆိုလို့ရှိရင်မင်းဒီကောင်းကိုမနိုင်စရာအကြောင်းအလုံးအမရှိဘူးเนาะအဲ့လိုကောင်းမျိုးကသူအတွေးခေါ်တော့ရှုံးနေပြီလေမင်း online မင်းနောင်တရသင့်ပြီမင်းလောက်တာတွေကမကောင်းဘမကောင်းတာဘာမဆိုမကောင်းတာယူရဲ့မင်းလောက်တာတွေကလှုပ်လိုက်တဲ့ပြဿနာတက်တယ်လှုပ်လိုက်တဲ့ကိုယ်ချင်းချင်းနဲ့မှလည်းပြဿနာတက်တယ်ကိုယ်စိတ်ချင်းချင်းမှလည်းပြဿနာတက်တယ်ကိုယ်စိတ်ဘိုးတွေဘာတွေအကုန်လုံးဒုက္ခရောက်တယ်ဒါတော့မင်းလို့ဆောက်ရှက်မရှိတာမင်းပဲရှိတယ်မင်း online အားလုံးကိုဘုရားသခင်ကောင်းကြီးပေးပါစေ